မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဧပြီလ3ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUGC သတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာအခုပထမဆုံးတစ်ပုတ်အနေနဲ့ယောဂကွေရီတက် YTF ရဲ့ရခိုင်ပြည်ကြောက်တုံမြို့နယ်အခြေဆိုင်စကားဆတက်စခန်းများကိုရခိုင်တက်တုံနဲ့အတူတင်ပြရရှိတဲ့အောင်မြင်မှုများကိုထုတ်ဖော်ပြသတဲ့သတင်းကိုတင်ပြပေးပါမယ်။ယောဂကွေရီတက် YTF ရဲ့ရခိုင်ပြည်ကြောက်တုံမြို့နယ်အခြေဆိုင်စကားဆတက်စခန်းများကိုရခိုင်တက်တုံနဲ့အတူတင်ပြရရှိတဲ့အောင်မြင်မှုများကိုဧပြီလ2ရက်နေ့မှာယောဂကွေရီတက် YTF ကတရားဝင်အသိပေးဖော်ပြထားပါတယ်။ယောဂကွေရီတက် YTF ရဲ့ရခိုင်ပြည်ကြောက်တုံမြို့နယ်အခြေဆိုင်စစ်ကောင်စီရဲ့ခမာယ304ခမာယ305ခမာယ306နဲ့တက်မဌာနချုပ်စကားခါကိုတို့ကိုရခိုင်တပ်တော် AA နဲ့အတူ2024ခုနှစ်ဇန်နဝါရီလအတွင်းအပီးသိမ်းယူနိုင်ခဲ့တဲ့အောင်မြင်မှုများလို့ဖော်ပြထားပါတယ်။လက်ရှိမှာယောဂါခွေတက် YDF ဟာတင်နန်းသားရဲဘော်တင်များကိုလက်နက်တက်ဆင်ရန်ရောမြူပါရီကမ်ပိန်းကိုလှုပ်ဆောင်လျက်ရှိတယ်လို့သိရပါတယ်ခင်ဗျာ။ဆလဘီမကွေတိုင်းမြန်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်ဆွေးထားတဲ့စစ်မှုနှစ်အားကာကွယ်ရေးအဖွဲ့များမှ RC ဖလိများဖြင့်ဘုံတိချတိုက်ခိုက်ခဲ့တဲ့တဲ့တင်ကိုတင်ပြပေးပါမယ်။မကွေတိုင်းမြန်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်ဆွေးထားတဲ့စစ်မှုနှစ်အားကာကွယ်ရေးအဖွဲ့များမှ RC ဖလိများဖြင့်ဘုံတိချတိုက်ခိုက်ခဲ့တယ်လို့ဧပြီလ2ရက်နေ့မှာမြိုင်ပကဖာကအတည်ပြုဖော်ပြထားပါရယ်။ဧပြီလ1ရက်နေ့ညနေ4နာရီအချိန်မှာမကွေတိုင်းမြန်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်ဆွေးထားတဲ့စစ်မှုနှစ်အားမိမိတို့ကာကွယ်ရေးအဖွဲ့များမှ RC ဖလိများဖြင့်ဘုံတိချတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။အဆိုပါတိုက်ခိုက်မှုမှာကာကွယ်ရေးအဖွဲ့များမှဘုံဒီ၄လုံးပြစ်ချတိုက်ခိုက်နိုင်ခဲ့ပြီးတော့ဘုံဒီ၂လုံးမှာစစ်ကောင်စီတပ်သားများနေထိုင်ရနေရာသို့တက်တက်ကျရောက်ပြီးတော့စကားစာဘက်ကတဦးနေရာတွင်ပွဲချင်းပြီးတိုက်ဆုံးက9ဦးထိခိုက်ဒဏ်ရာများအသေးသေးရသွားကြတယ်လို့သိရပါတယ်။တိုက်ခိုက်မှုကိုဝင်းပလွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကဖတပ်ရင်းတည်းDMG ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့မိမိတို့တူရိန် TR ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှစ်တို့မှပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သတင်းရရှိပါရခင်ဗျာဆလဘီတိုက်ထူမှာစစ်မှုထမ်းဖို့စည်ရင်ကောက်ခံနေတဲ့စစ်ကောင်စီအမာခံတရင်ပီတအူပြစ်ခတ်ရှင်းလင်းခံရတဲ့တရင်ကိုတင်ပြပေးပါမယ်။မွန်ပြည်နယ်တိုက်ထူမြို့နယ်ကော့စနိုင်ရက်ကွက်မှာစစ်မှုထမ်းဖို့စည်ရင်ကောက်ခံနေတဲ့စစ်ကောင်စီအမာခံတရင်ပီတအူကိုပြစ်ခတ်ရှင်းလင်းခဲ့တယ်လို့တိုက်ထူတော်လှန်ရေးအင်အားစု KRF ကတရင်ထုတ်ပြန်ထားပါတယ်။စစ်ကောင်စီအမာခံတရင်ပီဖြစ်သူဦးမြအေးကိုကော့စနိုင်ရက်ကွက်ကသူ့ရဲ့နေအိမ်မှာပဲကြိုက်ထူတော်လိုင်းအင်အားစုနဲ့ကြိုက်ထူပကဖပူပေါင်းအဖွဲ့ကအေဘီလာတရက်နေ့ညနေ4နာရီအချိန်ကမှတွားရောက်ပြစ်ခတ်ရှင်းလင်းခဲ့တာပါ။အဲဒီလိုပြစ်ခတ်ရမှာစစ်ကောင်စီတရင်ပီဦးမြအေးဟာနေရာမှာပဲပွေချင်းပြီးတည်ဆုံသွားခဲ့တယ်လို့ကြိုက်ထူတော်လိုင်းအင်အားစု KRF တာဝန်ရှိသူတဦးကပြောပါရီ။ဦးမြအေးဟာစစ်တပ်အာဏာသိမ်းစတဲ့ကနိုင်ငံရေးတကြွလှုပ်ရှားသူတွေကိုဖမ်းဆီးဖို့တရင်ပီခဲ့တာအပြင်ပြည်သူစစ်တင်နန်းတက်ရောက်ပြီးစီးထားသူဖြစ်ပြီးတော့လက်ရှိမှာလဲကော့စနိုင်အုပ်ချုပ်ရေးမှူးစည်ရီမာတို့နဲ့ပူးပေါင်းပြီးစစ်မှုထမ်းဖို့အတင်းအဓမ္မစည်ရင်ကောက်ခံနေတာကြောင့်အခုလိုပြစ်ခတ်ရှင်းလင်းခဲ့တာလို့ KRF ကဆိုပါတယ်။ကြိုက်တုံမျိုးပေါ်နဲ့မျိုးနယ်အတွင်းမှာရှိတဲ့ကြေးရွာရက်ွက်များမှအုပ်ချုပ်ရေးမှူးများ၊ရာအိမ်မှူးများနဲ့စည်ရီများအနေနဲ့စစ်ကောင်စီအလိုကျစစ်မှုထမ်းဥပဒေအကောင့်ထည့်ဖို့ရန်လူငယ်များကိုအတင်းအကျပ်ဆက်လက်စည်ရင်ကောက်စုဆောင်းနေပါကဒီရီရောက်ရောက်အေးအေးယူသွားမှာဖြစ်တယ်လို့ပြင်းထန်စွာတတိပေးထားပြီးတော့စကားစလက်အောက်ကအမြန်ဆုံးနှုတ်ထွက်ချဖို့ကိုလေ KRF ကတောင်းဆိုထားပါရင်ကြိုက်တုံမျိုးနယ်မှာစစ်ကောင်စီအလိုကျစစ်မှုထမ်းဥပဒေအကောင့်ထည့်ဖို့ဆောင်ရွက်နေသူတွေကိုအရေးယူမယ်လို့တော်လိုင်းအင်အားစုတွေတတိပေးချက်ထုတ်ပြန်ခဲ့ပြီးတဲ့နောက်မှာစစ်ရဲအတွင်ပြက်ခတ်ရှင်းလင်းမှု၄ချိန်အထိဖြစ်ပွားခဲ့ကာအမျိုးသား၃ဦးနဲ့ဖုန်းကြီးတစ်ပါးတည်ဆုံးခဲ့ပြီးတော့အမျိုးသမီး၁ဦးနဲ့အမျိုးသား၁ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါပါခင်ဗျာရွှေဘုံမှာရဲနှစ်ဦးနဲ့စစ်ကောင်စီတရင်ပီတဦးပြစ်ခတ်ရှင်းလင်းခံရတဲ့တရင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်မှာရဲတပ်ဖွဲ့ဝင်နှစ်ဦးနဲ့စစ်ကောင်စီတရင်ပီတဦးကိုဒေသကာကွယ်ရေးတပ်ဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့တယ်လို့ဒေသတွင်းအခြေဆိုင်မြေလက်အတန်းတရင်ဌာနကဖော်ပြထားပါရယ်။ဧပြီလ10ရက်နေ့မနက်6နာရီကျော်မှာ၎င်းရဲ့ရဲနှစ်ဦးနဲ့တရင်ပီတဦးကိုဖောင်ကြီးချုပ်အနာကလက်ဖက်ရည်ဆိုင်မှာစုဝေးနေကြချိန်မှာစိုင်တဲထိဝင်ရောက်ပြစ်ခတ်ရှင်းလင်းခဲ့တာလို့ရွှေဘုံခရိုကိုတိုင်းအဖွဲ့ကဆိုပါရယ်။အဲ့ဒီလိုဝင်ရောက်ခက်ခဲ့တာကြောင့်ရဲတက်ကြက်အောင်ဖြူမင်းရဲတက်သားစန်းနိုင်နဲ့စက်ကောင်စီရဲ့တရင်ပေးဖြစ်သူတန့်စင်ဦးခေါ်ငတန့်တို့နေရာမှာပဲတိတ်ဆုံသွားခဲ့တယ်လို့သိရပါတယ်။ပြစ်ခတ်မှုအပြီးမှာ၎င်းရဲတက်ဖွဲ့ဝင်တွေထံမှကိုမမအဆိုင်ကြီးတလန်မပုံတင်တဲ့စာရွက်စာတမ်းတွေကိုတင်စီရရှိခဲ့တယ်လို့ဖော်ပြထားပါတယ်။အဲဒီနောက်တိတ်မကြခင်မှာပဲစစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေကကားနဲ့ရောက်ချလာပြီးတော့အလောင်းတွေကိုကောက်ကာပြန်သွားကြပါတယ်။၎င်းပြစ်ခတ်မှုကိုရွှေဘုံမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ပလာဖာနဲ့ရွှေဘုံခရိုကိုတိုင်းတို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ခင်ဗျာ။စ
ဆက်လက်ပြီးဖြတ်တောက်ခံထားရတဲ့စစ်သုံးကေပဲကျူလာပြင်းနဲ့စစ်ကောင်စီတပ်မိုင်းဆွေးခံရပြီးတော့စေဦးကန်တိုက်ဆုံတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဘကိုတိုင်အုပ်ဖို့မြို့နယ်မှာဖြတ်တောက်ထားတဲ့စစ်ဘက်ဆိုင်ရာသုံးကေပဲကျူကိုပြင်းစင်ရန်လာတဲ့စစ်ကောင်စီတပ်ဖွဲ့ကိုပဒေသာမိုင်းများဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သားစေဦးကန်တိုက်ဆုံခဲ့ကြောင်းတာယာဝတီခရိုင်တပ်ရင်3832တပ်ခွဲ4မြေအောက်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ထံမှသိရပါတယ်။အုပ်ဖို့မျိုးနဲ့ဝင်းတရက်ကြီးရွာ6ကဘာရှိစစ်ဘက်ဆိုင်ရာ3ဆက်သွယ်ရေးကေဘယ်ကျိုးကိုမြေအောက်ပြောက်ကြားတပ်ဖွဲ့အုပ်ဖို့မှအေဗီလာ1ရက်ည7နာရီကမှဖြတ်တောက်ခဲ့တာဖြစ်ပါတယ်။အရင်နောက်အစိုးရကေဘယ်ကျိုးကိုပြင်ဆင်နိုင်ဖို့ခြေကျင်တက်လာတဲ့အင်အား22ဦးပါစစ်ကောင်စီတပ်ဖွဲ့ကိုအေဗီလာ2ရက်မနက်9နာရီမှထမ်းပင်ကုန်းနဲ့ဝင်းတရက်ရွာကြားမိုင်းဝင်းတဲကိုဝင်ရောက်လာစဉ်ပဒေသာမိုင်းစေလုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရင်၎င်းမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား6ဦးမှနေရာမှာတင်တိုက်ဆုံသွားခဲ့ပြီးတော့ပြင်းထန်ဒဏ်ရာရရှိသွားတဲ့9ဦးထဲမှနောက်ထပ်4ဦးစေကုသနေရင်ထပ်မံတိုက်ဆုံသွားခဲ့တယ်လို့သိရကြောင်းမြောက်ပြောက်ကြားတပ်ဖွဲ့အုပ်ဖို့မှတက်ခွေးမူရဲဘော်ဒီဝါကပြောပါရင်တိုက်ပွဲအပြီးမှာစစ်ကောင်စီတပ်မှတိုက်ဆုံဒဏ်ရာရသူများကိုလူနာတင်ရင်3စီးဖြင့်လာရောက်တိုက်ဆုံသွားခဲ့ပြီးတော့စစ်ကူများထပ်မံရောက်ရှိလာအကြောင်းအထိခိုက်မရှိပြန်လည်ဆုတ်ခွာခဲ့ရတယ်လို့မြေအောက်ပြောက်ကြားတက်ဖွဲ့အုပ်ဖို့မှအတိပေးထားပါတယ်။ဒါအပြင်အုပ်ဖို့မျိုးနဲ့အတွင်စစ်ကောင်စီတက်ကစစ်ကြောင်းထိုးမှုများရှိနေတာကြောင့်ပြည်သူများစည်ရေးသတိပြုနေထိုင်ကြရန်ပြည်သူကာကွယ်ရေးပေါ်များကသတိပေးထားပါတယ်ခင်ဗျာ။ရေစကြိုမှာစစ်ကောင်စီတက်ဖွဲ့ဝင်များလိုက်ပါလာတဲ့ကတိုက်ခိုက်ခံရပြီးတော့3ဦးသေဆုံးတဲ့တဲ့င်းကိုတင်ပြပေးပါမယ်။မကွေးတိုင်းရေစကြိုမြို့နယ်မှာစစ်ကောင်စီခြေလင်းတရင်ခလာရ258မှာစစ်သားများလိုက်ပါလာတဲ့အိမ်စည်းကားတစည်းကို PDF များကပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သား3ဦးသေဆုံးပြီးတော့တနက်နှစ်လက်နဲ့ကြီးများသိမ်းပိုက်ရရှိခဲ့ပါတယ်။အဘီလာ2ရက်နေ့မနက်7နာရီခွဲကန်ကရေစကြိုမြို့အခြေဆိုင်ခလာရ258တရင်အတွင်းမှာအိမ်စည်းကားဖြင့်ရေစကြိုမြို့ထွေအုပ်ရုံးကိုပြန်တဲ့စစ်သား5ဦးပါအိမ်စည်းအာရာဖတ်ကားတစည်းကိုရေစကြိုမြို့အဝင်မှာဒေသတွင်း PDFများကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီလိုတိုက်ခိုက်မှုကြောင့်ကားပေါ်ပါတဲ့စစ်သား3ဦးသေဆုံးခဲ့ရပြီးတော့2ဦးမှာဒဏ်ရာများနဲ့အနီးရှိရဲစခန်းဘက်ကိုထွက်ပြေးသွားခဲ့တယ်လို့ရေစကြိုပကဖအဖွဲ့မှရဲဘော်တအူကပြောပြပါတယ်။ပစ်ခတ်မှုအတွင်းစစ်ကောင်စီတပ်သားများထံမှ ME4 တလက် ME1 တလက် 40 မမဘုံးသီး3လုံးနဲ့ 5.56 G အတောင့် 160 ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။အဆိုပါစစ်စင်ရေးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရေစကြိုမြို့နယ်ပကဖနဲ့ပခုတ်ကိုခရိုင်တပ်ရင်း6ဒုကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။တိုက်ပွဲများစတင်ဖြစ်ပွားလာပြီးဖြစ်တာကြောင့်အမ်ပဒံကားလန်းကိုအေးအေးအကန့်အသတ်မရှိပိတ်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ရခိုင်ပြည်နယ်အမ်မြို့နယ်မကွေးတိုင်းတို့ကိုဆက်သွယ်ထားတဲ့အမ်ပဒံကားလန်းမှာတိုက်ပွဲများစတင်ဖြစ်ပွားလာပြီးဖြစ်တာကြောင့်အဆိုပါလမ်းပိုင်းအားအကန့်အသတ်မရှိပိတ်ထားလိုက်ကြောင်းရခိုင်တပ်တော်အေးအေးကအေဗီလာ2ရက်နေ့မှာအရေးပေါ်ကြေညာချက်ထုတ်ပြန်ပါတယ်။ပြီးခဲ့တဲ့မတ်လ26ရက်နေ့မှာစတင်ကရခိုင်ပြည်နယ်အမ်မြို့နယ်မကွေးတိုင်းကြားမှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်တို့ကြားနှစ်ဖက်တိုက်ပွဲများဖြစ်ပွားခဲ့ကဒီနေ့အချိန်ထိဆက်လက်ဖြစ်ပွားနေတာကြောင့်အမ်ပဒံကားလန်းကိုစီလိုအပ်ချက်အရာပိတ်လိုက်ရတာဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ် MU နဲ့မကွေးတိုင်းကိုဆက်သွယ်ထားတဲ့အဆိုပါကားလမ်းများမှာစစ်ကောင်စီတပ်ကစစ်အင်အားတိုးချဲ့ခြင်းတက်ရွှေ့ပြောင်းခြင်းရိခါနဲ့ဆက်လက်နဲ့ခဲယမ်းများကိုအယက်သားကားများနဲ့တေဆောင်ခြင်းများလှုပ်ဆောင်နေတယ်လို့အေအေကဆိုပါတယ်။ဒါ့အပြင်၎င်းကားလမ်းလမ်းဘီဝဲရတလျှောက်မှာလည်းစွန့်လွတ်မိုင်းများထောင်ထားခြင်းတို့ကိုလှုပ်ဆောင်နေတယ်လို့ရခိုင်တပ်တော်နိုဘာတက်စစ်ဒေသရဲ့အရေးပေါ်ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တစ်ဖက်မှာလည်းအဆိုပါကားလမ်းပိုင်းကိုပိတ်ပင်လိုက်တာကြောင့်ရခိုင်ပြည်နယ်တဲကိုဝင်လာမဲ့စားတောက်ကုန်တွေအခြားကုန်စည်တွေတင်ပို့ဖို့အခက်အခဲဖြစ်လာနိုင်ပြီးတော့ဒေသခံတွေအနေနဲ့သွားရေးလာရေးစားတောက်ရေးအတွက်အခက်ကြုံလာရနိုင်တယ်လို့အန်ဒေသခံတဦးကပြောပြပါတယ်။နိုင်ငံအနှံ့တော်လှန်ရေးအဖွဲ့အစည်းများအပေါ်စီးရေးအရာအရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာတန်တမန်ရေးမှာလည်းဇက်တိုင်ရှုံးနေနေတာကြောင့်ပြည်သူများကိုအကြမ်းဖက်တဲ့လုပ်ရက်တက်ဖြတ်တဲ့လုပ်ရက်အပါအဝင်စစ်ရာဇဝတ်မှုများကိုဇက်တိုင်ကျူးလွန်လာနေကြောင်းအဆိုပါအရေးပေါ်ထုတ်ပြန်ချက်မှဆိုထားပါတယ်။ဒါပြင်စစ်မှုမထမ်းမနေရဥပဒေကိုခုထုံးလုပ်ကပြည်သူများကိုလူသားတိုင်းကအပြစ်အသုံးပြုခြင်းနဲ့ပြည်သူလူထုအတွင်အကြောက်တရားများထိုးသွင်းခြင်းကိုဇက်တိုက်လှုပ်ဆောင်နေကြောင်းကိုလည်းအေအေရဲ့သတင်းထုတ်ပြန်ချက်မှဖော်ပြထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကတော့ Radio NUG သတင်းတောင်မင်းတီဟန်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။